နင်အိတ်တာမကြိုက်ဘူးလား ဒါတော့ဘယ်လိုဆိုအိတ်ရကြိုက်တာ အော်ငါလည်းအိတ်တာကြိုက်တယ် အော်အေး အဲ့ဒါတခါတလေငါတို့အတူတူအိတ်ကြရအောင် 君の虜になってしまえばきっと Hi Hi look မေးစရာရှိရဲ့ နေ အယူကိုကသူများတွေကိုကွာအဲ့လိုမျိုး fashion ကြကြအင်ဂျီဖန်တီးပေးတတ်တယ်ကွာဟုတ်တယ်ဟုတ် look ရဲ့အနာဂတ်ကိုဖန်တီးမပေးချင်ဘူးလား Nice I like your eyes, you look away when you pretend not to care. I like the dimples on the corners of the smile that you live. အဲ့လောက်တကောမကြည့်သေးဘူး ဟယ်လို ငါဖုန်းရဲ့ battery ကွာတနေ့တနေ့ကုန်တာမြန်တယ်ဘာဖြစ်လို့လဲသိလား နေရန်တောင်းလို့နေမှာပေါ့ဒါမှမဟုတ်ဖက်တီကြောင်လို့နေမှာပေါ့ ဟုတ်ဟုတ်နင်းတဲ့ဖုန်းတွေကိုငါဒစိမ့်စိမ့်ထိုင်ကြည့်နေလို့ Nice 君の虜になってしまえばきっとこの夏は充実するのも အဲ့တော့ငါလှလား လိုင်းမကောင်းတော့ဘူး Hello အဆင်ပြေလားဒီနေ့ ပြည့်ပါလေ အခုဗီဒီယိုတွေကြည့်ရတာလေအခုအမြဲတမ်းဗီဒီယိုအစမှာ TBH Lens ကနေကြိုးဆိုပါတယ်ဆိုပြီးအခုဘက်ကနေပဲအမြဲတမ်းသူများကိုကြိုးဆိုတယ်ကွာ ဟုတ်တယ် တခါတလေလူရဲ့ရင်ခွင်ကကြိုးဆိုတာအောင်မခံချင်ဘူးလား I like your eyes, you look away when you pretend not to care. I like the dimples on the corners of မကန်ဘူး Hi ဟိုလေဟိုတနေ့ကအဲ့ဖုန်း unboxing လုပ်တဲ့ဗီဒီယိုတွေ့ရကွာ ဟုတ်ကဲ့ လူရဲ့နှလုံးသားကို unboxing လုပ်ချင်လားလို့ 君の虜になってしまえばきっとこの夏は充実するのもっと Hello ရောက်စေရော အေးနင်ဘာလုပ်နေရတော့ ငါတို့ခုမှဗီဒီယိုရိုက်ပြီးတာ ဒီနေ့မအိပ်ဘူးလား အဲ့တော့ဗော နင်အိပ်တာမကြိုက်ဘူးလား ဒါတော့ဘယ်လိုဆိုအိတ်ရကြိုက်တာ အော်ငါလည်းအိပ်တာကြိုက်တယ် အော်အေး အဲ့ဒါတခါတလေငါတို့အတူတူအိပ်ကြရအောင် 君の虜になってしまえばきっとこの夏は充実 ဒီ Hello bro မေးကြရှိလို့အကိုတို့ daily ပြဇာတ်နဲ့ forever young ဟိုဗီဒီယိုတွေ့ရဖို့ plan ရှိလား မရှိသေးဘူးဘာလို့စုံမမရှိရ အဲ့ဆို look နဲ့တွေ့ဖို့အစီအစဉ်ရှိလား 君の虜になってしまえばきっ ဒီသားလို့တွေကဘယ်လိုစီစဉ်ရှိပါရောတာချစ်ချစ် Hello ဟိုင်း ငါမေးကြရှိလို့နင်း page နာမည် Cecilia Rose ကိုဟိုနှင်းစီပန်းကိုပြောရမလား အေးလေအဲ့ဒါလေ အော်ငါနင်းကိုလည်းပန်းတစ်ပွင့်ပေးကြရှိတယ် တော့ပန်းလေ အချစ်ပန်း I like your eyes, you look away when you pretend not to care. I like the dimples on the corners of the smile that you live. ကောင်းနေငါထင်အားသိရတယ်အဲ့လိုမျိုးတော့ Hi အေး ချင်းနေ ကော အော် င်းပါ Okay ဒီနေ့လေဟိုလမ်းပေါ်မှာအဲ့ဒီပူတင်းပါမုတ်တွေတွေ့ရကွာသိလား အဲ့ငါမစားရဘူးဘာဖြစ်လို့လဲသိလား ဟုတ်တယ်လေ နင်းပါဖောင်းဖောင်းလေးတွေတတိယလို့ Nice 君の虜になってしまえばきっとこの